အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့တကိုးကြီးမှအစွမ်းထက်လွန်တဲ့နမင်ကြီးလေးပါးဂါရာပဲဖြစ်ပါတယ်ခင်ဗျာနမင်ကြီးလေးပါးဂါရာအရန်ကိုအစွမ်းထက်ပြီးအရန်ကိုတကိုးကြီးမှလွန်ပါတယ်ဩဇာအာဏာတွေပြည့်လွန်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေနမင်ကြီးလေးပါးဂါရာကို28ခေါက်ပေါ့နော်အေယာဝင်အေယာထရုပ်ဝတ်ပွားများထားတဲ့မိတ်ဆွေတွေဟာမကောင်းသောအိမ်မဆိုးတွေနဲ့မမြင်မနိုင်ဘူးမကောင်းသောအတိတ်ဆိုးနမိတ်ဆိုးတွေကနေပပျောက်သွားစေတယ်၊ကံကောင်းသွားစေတယ်၊ကျွန်တော်တို့ကိုယ်ပေါ်ကြောက်ရွံ့တော့မယ်၊ဘေးရနေဆိုးဘေးဆိုးလက်နက်ဆိုးတွေဘေးကိုလွှဲချော်သွားစေတယ်၊ကိုယ်ပေါ်ကြောက်ရွံ့မဲ့အန္တရာယ်တွေလွှဲချော်သွားစေတယ်။ဟောအရန်ကျမ်းမာတယ်ဆိုတော့ဖို့ဘလူးသေးရဲ့မင်းစာမိတ်စာတွေမြေဘလူးတွေစသဖြင့်အရန်ကျမ်းတဲ့နမိတ်စာတွေကိုအဝေးကိုကင်းစင်ပပျောက်သွားစေတယ်၊အဝေးကိုလွတ်ထွက်သွားစေတယ်နမင်ကြီးလေးပါးကတော့ရုပ်ဝတ်ပေါများတဲ့မိတ်ဆွေတွေက96ပါးယောဂဝေဒနာတွေယူတယ်ကင်းဝင်စေတယ်ဘေးဆိုးလက်နက်ဆိုးတွေကလည်းကင်းဝင်စေတယ်အိမ်ရောင်ဝင်အယထကောင်းစွာနိုးထားရတယ်အိမ်မဆိုးတွေမမြင်မနိုင်ဘူးကံကောင်းလက်ကောင်းသွားစေတယ်96ပါးယောဂဝေဒနာတွေကင်းဝင်သွားစေတယ်အစွန်းထက်လာတဲ့နမင်ကြီးလေးပါးကတော့တောင်းထားတဲ့မိတ်ဆွေတို့အတွက်မြောက်ပေးနဲ့ကျွန်တော်မိတ်ဆွေဒီညကိုမောင်နှမတွေခုနှစ်သားသမီးတွေအားလုံးအတွက်ရုပ်ဖတ်ပေါ်များလို့လည်းမိတ်ဆွေတွေရုပ်ဖတ်ပေါ်များလို့ရအောင်ကျွန်တော်ပြင်လင်းမျှဝေတက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နမင်ကြီးလေးပါးကတော့မနက်28ခေါက် AM ငနေ28ခေါက်ရုပ်ဖတ်ပေါ်များနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ရုပ်ဖတ်ပေါ်များမယ်နမင်ကြီးလေးပါးကတော့ကြည့်ရတော့ပုရတိမေနဒါဒရတော်တခိနေနဝိယုလခောပိစီမေနဝိယုပခောကုဝေရောဩဒရံဒိတံသတ္တယောတေမဟာရာဇာလောကပါလာယတတိနောတေမိအံမေနုရခန္တုအာရောဂေနသုခေနသာကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာပုရတိမေနဓာထရတောတခိနေနဝိရုတကောဝိယုလကောပိစီမေနဝိရုပခောကုဝေရောဩဒရံဒိတံသတ္တရောတေမဟာရာဇာလောကပါလာယတတိနောတေမိအံမေနုရခန္တုအာရောဂေနသုခေနသာကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာပုရတိမေနဓာထရတောတခိနေနဝိရုလကောပိစီမေနဝိယုပခောကုဝေရောဩဒရံဒိတံသတ္တရောတေမဟာရာဇာလောကပါလာယတတိနောတေမိအံမေနုရခန္တုအာရောဂေနသုခေနသာပဲဖြစ်ပါれခမညာဟုတ်ကဲ့နန္ဒိပဲကျင်းလျာတော့ပုရတိမေနာမြင့်မွန်တောင်မှအရှိမျက်နာဌာန၌ဝတန်တော်အာနာဖြတ်မှုအုပ်ဆိုးဆန်နေသောဓာထရဒမြေယကျော်ဟိနမင်းကြီးသည်၎င်းဓခိနေနာမြင့်မွန်တောင်မှတောင်မျက်နာဌာန၌ဝတန်တော်အာနာဖြတ်မှုအုပ်ဆိုးဆန်နေသောဝိရုဒဝိယု၎င်းဝိယုလကမိယကျော်ဟိနမင်းကြီးသည်၎င်းပိစိမေနမြင့်မွန်တောင်မှအနောက်မျက်နှာဌာန၌ဝတန်သောအာနာပြန်မှုအုပ်ဆိုးဆန်နေသောဝိယုပခောဝိယုပခမိယကျော်ဟိနမင်းကြီးသည်၎င်းဩဒရံဒိတံမြင့်မွန်တောင်မှမျက်မျက်နှာဌာန၌ဝတန်သောအာနာပြန်မှုအုပ်ဆိုးဆန်နေသောကုဝေရောကုဝရိယမိယကျော်ဟိနမင်းကြီးသည်၎င်းစတ္တယော၄ယောက်ကုန်သောလေးပါးကုန်သောတေမဟာရာဇာထိုစတုမဟာရာဇာနမင်းကြီးတို့သည်လောကပါလာအမြဲထာဝရလောကကိုဆောက်ရှောက်ကြကုန်၏။ဟွာလူတို့ကိုဆောက်ရှောက်ကြကုန်၏။ယတတိနောအမြဲဝန်ခများမြတ်သောအချွေရန်ရှိကြကုန်၏။တေပိမဟာရာဇာထိုစတုမဟာရာဇာနမင်းကြီးတို့သည်လည်းအံမေငါတို့ကိုအာရောဂေနအနာယောဂကင်းရှင်းခြင်းကျန်းမာခြင်း၎င်းဒုက္ခနာစကိုယ်စိတ်နှဗျာပူပန်လုတ်ကင်းချမ်းသာခြင်းဖြင့်၎င်းအာနုရခန္တုအစဉ်သာဝရဆောက်လျှောက်တော်မူကြပါစေကုန်သတည်းပဲဖြစ်ပါれခင်ဗျာ။ဒါကြောင့်ကျွန်တော်မိတ်ဆွေတွေဒီကရတော်ကိုရုပ်ဖွဲ့ပေါ်များထားတဲ့မိတ်ဆွေတွေကမကောင်းသောလုတ်ကြံခြင်းနဲ့မလုတ်ကြံနိုင်ဘူး။ဆုံးဆုံးကဝေအောက်လံဖုံးမိစားဘလူးတရေသဘက်စားတွေအရာအောင်လုံးကိုယ်မချောက်လန့်နိုင်ဘူး။မလုတ်နိုင်ဘူးပေါ့နော်။တကယ်ကိုအစွန်တပီတကိုကြီးမလွယ်နဲ့မင်းကြီးလေးပါကာရာပဲဖြစ်ပါれခင်ဗျာ။တောင်းထားတဲ့မိတ်ဆွေလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးလည်းအဆင်ပြေကြပါစေခင်ဗျာမိတ်ဆွေတို့ရုပ်ပေါ်ပေါ်မြတ်လူတော်ဂါရမန်နဲ့ယတရားအကြောင်းရင်းလည်းရှိနေကျွန်တော်ခုမမရေးခဲ့မိခဲ့လို့ရပါတယ်မိတ်ဆွေတို့ခက်ခဲရှိရင်လည်းခုမမရေးခဲ့မိခဲ့ပါကျွန်တော်ချက်ချင်းပြန်လည်တက်ဆက်ပေးပါတယ်ခင်ဗျာ
မိတ်ဆွေတွေအားလုံးမှနေ့စဉ်မှာစိတ်ရှင်လန်းစွာနဲ့ပျော်ကြံပျော်နေပါစေ။တမိသားစုလုံးဘေးပြားတွေဝုကောက်ပြီးအန္တရာယ်ပေးရှင်ကြပါစေ။စိတ်ချမ်းသာလို့ကိုယ်ချမ်းသာကြပါစေ။အန္တရာယ်ပေးရှင်ပြီးသွားလန်းသာလို့လာလန်းဖြောက်ကြပါစေ။လူနံတန်းနံကြပါစေခမညာ။